DVB တပိတ်ကပြန်ကြိုဆိုပါတယ်ကျွန်တော်ဒီနေ့ DVB ပွဲတရာမြောက်ပါလူငယ်တွေကိုဂုံပြူတဲ့အနေနဲ့အသက်16နှစ်ပြည့်ပြီးတော့ပထမဆုံးမဲပေးမဲ့လူငယ်တွေရဲ့မဲဘယ်ကိုသွားမလဲသူတို့ဘယ်လိုစဉ်းစားပြီးဆုံးဖြတ်မှာလဲဒီကြောင့်ကျွန်တော်ဆွေးနွေးနေတာဖြစ်ပါတယ်ဒါနောက်ဆုံးပိုင်းဖြစ်ပါတယ်နောက်ဆုံးပိုင်းမှာတော့ဒီကိုစေလောင်းရဲ့အရေးချင်းကိုကိုကိုယုံကြည်မှုနိုင်ကြီးဒီကြောင့်ကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ဒီလူငယ်လွတ်တော်ကိုစေလောင်းရဲ့စွမ်းဆောင်ချက်ကဘယ်လောက်ရှိမလဲစွမ်းဆောင်ရည်ဘယ်လောက်တိရှိမလဲလွတ်တော်တဲ့ရောက်သွားတဲ့အတိုင်းအတာတစ်ခုမှာလူငယ်တွေအတွက်ဘလောက်ထိစွမ်းဆောင်နိုင်စမ်းနေရမလဲပေါ့ကိုသူပဲဆိုတော့ဆိုရင်တော့နိုင်ချင်ကတော့ကျွန်တော်တို့ပြိုင်နေတယ်ကျွန်တော်ပြိုင်ပတ်5ရောက်ရှိတယ်နောက်တော့20နဲ့20ကျော်ကျန်သေးတယ်ဒီအချိန်ကြီးရက်20ကျော်ကျန်သေးတယ်ရက်20ကျော်ကျန်ဆို5ရောက်ဆိုတော့သင်္ချာနေတဲ့အတွက်20ရာခိုင်နှုန်းနိုင်ချင်ရှိတယ်20ရာခိုင်နှုန်းနိုင်ချင်ရှိတယ်လွတ်တော်ရောက်သွားရင်ဘာလုပ်မလဲလွတ်တော်တွေရောက်သွားလို့ရှိရင်ကျွန်တော်အရေးတကြီးပထမဆုံးလုပ်မယ်လို့ကဖွဲ့စည်းပုံအခြေခံဥပဒေကိုပြုတ်ပြင်ပြောင်းလဲတဲ့အလုပ်ကိုကျွန်တော်လုံးမယ်လုံးမဲ့အဖွဲ့ကိုကျွန်တော်ပူပေါင်းပြီးဆောင်ရမယ်ဆိုတော့ဒုတိယတစ်ချက်အနေနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့တိုင်းသူပြည်သားတွေရဲ့လူအခွင့်အရေးကိုအာမခံချက်ပေးနိုင်မဲ့ဥပဒေတွေထွက်လာလုံးမယ်ရှိပြီးသားဥပဒေတွေကိုအဲ့ဒီဥပဒေတွေနဲ့အစားထိုးမယ်ဆိုတော့ဒါကျွန်တော်လုံးမဲ့အချက်နှစ်ချက်ကိုနေဖုန်းနဲ့ဘာလုပ်နိုင်တရားတော့လူလူရဲ့ဒီတုံ့ပြန်မှုတွေကိုကြည်ချင်းအားပြန်တော့ကျွန်တော်တို့တော်တော်လေးအားရပါတယ်ဒါပေမဲ့ရွေးကောက်ပွဲနေ့မှာဘာဖြစ်မလဲဆိုတော့ဘယ်သူမှမသိနိုင်ဘူးပေါ့နော်အဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော်တို့နှစ်ပိုင်းပေါ့နော်ကျွန်တော်တို့တိုင်းဒေသကြီးလွှတ်တော်မှာရွေးခံမှာဆိုတော့တနိုင်ငံလုံးအတိုင်းအတာနဲ့သွားမယ်ပြည်သူလွှတ်တော်ရှိမယ်မျိုးသားလွှတ်တော်ရှိမယ်ဒီကိုယ်စားလှယ်နဲ့လည်းကျွန်တော်တို့ချိတ်ဆက်ပြီးတော့ဒီ network တစ်ခုပေါ့နော်ကျွန်တော်တို့ရှိမှာအရင်ပြီးခဲ့တဲ့5နှစ်ကဟိုတိုင်းဒေသကြီးလွှတ်တော်တို့ပြည်နယ်လွှတ်တော်တို့ဆိုတာမရှိဘူးလို့ပဲလူတွေကထင်လောက်အောင်လို့ပဲတည်နေတယ်အဲ့တော့ဒါတွေကိုကျွန်တော်တို့အသက်သွင်းဖို့လိုတယ်ကျွန်တော်တို့လိုချင်တဲ့ federal ပြည်ထောင်စုကိုတကယ်တမ်းသွားမယ်ဆိုရင်ဒီတိုင်းဒေသကြီးလွှတ်တော်တွေပြည်နယ်လွှတ်တော်တွေရဲ့အသက်ဝင်မှုသူတို့ရဲ့အားကောင်းမောင်းတဲ့ကျွန်တော်တို့လှုပ်ရှားမှုကအရင်အရေးကြီးတယ်နိုင်ကြီးဘယ်လောက်ရှိလဲဘာလုပ်မလဲနိုင်ကြီးဘယ်လောက်ရှိလဲဆိုတော့အမနေတိုင်းပေါ့နော်ပြည်သူစီကိုအရောက်သွားပြီးတော့ဟိုဆင်းတဲ့အခါမှာအခုအချိန်မှလို့ပြောမယ်ဆိုလို့ရှိရင်တော့အခြေအနေကတော့ကောင်းပါတယ်ဒါပေမဲ့ရွေးကောက်ပွဲပြီးမှ9ရက်နေကြမှတော့အဖြေပုံမှာပေါ့နော်လွတ်တော်တဲ့ရောက်သွားရင်လှုပ်ဆောင်ပေးမဲ့အချက်လက်တွေကတော့အမားတွေရဲ့နိုင်ငံဟာ transition period ကာလဖြစ်တဲ့အတွက်ကြောင့်အခြေအနေအရရကအကုန်လုံးလိုအပ်နေပါတယ်အခြေခံဥပဒေကိုပြင်ဆင်တဲ့နေရာမှာလည်းအမားတို့ဒီမိုကရေစီနဲ့ကိုက်ညီသောအခြေခံဥပဒေများကိုပြင်ဆင်ပေးရပါမယ်ဒါပေမဲ့ပြင်ဆင်ပေးဖို့ဆိုတာလည်းချက်ချင်းကြီးအကုန်လုံးပြင်ဖို့ဆိုတာမလွယ်ပါဘူး step by step တစ်ခန်းပြီးတစ်ခန်းတစ်ခန်းပြီးတစ်ခန်းကိုသွားမှသာအဆင်ပြေနိုင်ပါလိမ့်မယ်ကိုလွန်းဆောင်โอเคနိုင်ချေကတော့50-50တော့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ data မှာလဲကျွန်တော်ရဲ့ပြိုင်ဘက်ကတော့စုစုပေါင်းကျွန်တော်အပါဝင်ဆိုရင်13ယောက်ဖြစ်တယ်ကျွန်တော်နဲ့12ယောက်တယောက်ချင်းမှာပေါ့เนาะဆိုတော့ကျွန်တော်ဒီဒါမှလည်းကျွန်တော်ကတော့ the youngest တော့ဖြစ်တယ်ဒါမှလည်းဘတော်မှကျွန်တော်တို့ကအဖိုးကြီးတွေကကျွန်တော်ကိုမေးတူဆွဲရအောင်လို့ကျွန်တော်ကိုပြန်လာပြောတာအဖိုးကြီးလို့ခေါ်ရတော့နောက်မှလူကြီးတွေအဲဆိုတော့သူတို့60ကျော်ဟိုဟာတွေကကျွန်တော်ကိုမေးတူဆွဲရအောင်လို့တို့ပြောတယ်ဆိုတော့ထားလိုက်ပါတော့ဆိုတော့ဒီထဲမှာကျွန်တော်တို့ကခုနကျွန်တော်တို့မျောမှန်းတဲ့ကျွန်တော်တို့ရဲ့ဟိုမျောတင်ချက်ကဒီပြင်လုံးဂတိကဘုတ်ကိုပြန်လဲပြီးမှအသက်သွင်းမယ်ကျွန်တော်တို့ကဒါပဲဆိုတော့ဒီဟာကိုကျွန်တော်တို့ကဒါဆိုလို့မယ်ပြင်ပြည်နယ်လွတ်တော်ထဲမှာဝင်ရင်းနဲ့ကျွန်တော်ကချင်ပြည်နယ်လွတ်တော်တော့ဖြစ်လိမ့်မယ်တို့တော့တနိုင်ငံလုံးရဲ့တိုင်းသားတွေထဲမှာအမှန်တကယ်ဖြစ်ပျက်ရင်ဆိုင်နေရတဲ့ဒီမတရားမှုတွေကိုကျွန်တော်ပြန်လဲပြီးမှဖော်ထုတ်မယ်ပြီးရင်ကျွန်တော်တို့ဒီငိမ့်ချရဲ့ process ကိုလည်းကျွန်တော်အသက်နိုင်ဆုံးကျွန်တော်တို့ပူးပေါင်းပါဝင်မယ်လို့ကျွန်တော်ဒီချမှတ်ထားပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါဟိုတော့ပေးသက်အလက်မပေးခင်လေအမဟိုဒီကုန်လေးခတ်တော့မိလိုက်ချင်ပါခင်ဗျာပြင်စမမဦးဆောင်ဆွေးနွေးသူကပြောတယ်2010ရဲ့ရှင်တော့2015ရွေးကောက်ပွဲမှာလူငယ်မဲဆန္ဒရှင်တွေကနိုင်ငံတို့ကြားမှုပိုရှိလာလို့ပြောတယ်ဟုတ်ပါတယ်ဒါပေမဲ့ပြောရွေးကောက်ပွဲကော်မရှင်ရဲ့မဲဆန္ဒရှင်ပညာပေးမှုတွေအားနဲ့လို့နေဒီမှာဆိုမဲပဏမဲပေးရမယ်ဆိုတော့မသိတဲ့လူငယ်တွေအများကြီးရှိဒါနဲ့ပတ်သက်ပြီးတော့ဘာလုပ်ထားလဲအဲ့ဒီအရာလေးနဲ့ပတ်သက်ပြီးတော့အမားတို့ပါတီတွေကနေပြီးတော့ပဲအမားတို့ကိုယ်စားလှယ်တွေကနေပြီးတော့ပဲ voter education တွေပေးတက်มาတယ်ဘယ်လိုမျိုးကပယ်မဲဖြစ်မဲဘယ်လိုမျိုးဟာဟိုမဲပေးပယ်ရမဲဖြစ်မဲဆိုတဲ့ဟာကိုအမားတို့ကဆိုရင်မဲသုံးမဲပေးရမဲလူနေစုတန်းသားဆိုရင်မဲလေးမဲပေးရမဲဒါတွေသူတို့နားလေလားလုံးလုံးဆက်မှာပေါ့နော်အမားတို့ဒီဟာကိုစပြီးတော့လုပ်ကြတော့မယ် voter education တွေအမားတို့ပေါ်ပါတွေဟိုဖနိုင်းတွေရိုက်ထားတယ်အဲ့ဒါတွေကိုလူဆောင်တဲ့နေရာတွေမှာဒီဟာတွေကိုပြပြီးတော့သူတို့တွေကိုနားလည်မှုတွေရှိအောင်တင်သွားပေးပါမယ်လိမ္မာတဲ့လူငယ်တွေရှိရဲ့မဲဆန္ဒရှင်မဲဆန္ဒနေဇီးကုန်းမအောင်လူငယ်တွေသိရလားဆိုတော့ဒါကကျွန်တော်တို့ဖုတ်ပူမီးတိုင်လုပ်နေရတဲ့အလုပ်ပဲဟုတ်တယ်ဆိုတော့ဒီကောက်ကဖုတ်ပူမီးတိုင်ဆိုကြားရနားဝမှာမတက်တော့ဟုတ်ဆိုတော့ဆိုတော့ဒါကအမှန်ဆိုကျွန်တော်က voter education ဆိုတာကိုကျွန်တော်တို့ဝင်ပြိုင်မဲ့ကိုယ်စားလှယ်လောင်းနေနေနဲ့ခေါင်းထဲထည့်ထားစရာမလိုတဲ့ကိစ္စဖြစ်ရပါ
အခုကနိုင်ငံတော်ရဲ့တာဝန်မကျင့်မှုကြောင့်ကျွန်တော်တို့အဲ့လိုလုပ်နေတယ်ကိုလို့ကိုကောင်းမလုပ်အောင်ကိုလို့ကိုကောင်းကောင်းမလုပ်အောင်ကိုသူရင်ပြောလို့ပါပဲကျွန်တော်ဆိုရင်လည်းကျွန်တော်ဒီရက်မရှိမရှိမဲ့ရက်ပေါင်း60လေးကိုကျွန်တော်ကသုံးပိုင်းခွဲလိုက်တာပေါ့နော်ပထမတစ်ပိုင်းကကျတော့ဒီမဲစင်းစစ်ပေါ့ဒီငန်းကွက်ကွက်လေးအတွက်လုပ်လာတော့မလောက်ဘူးလားရက်60ဟုတ်အလုပ်တွေကများတယ်တာဝန်တွေကကျွန်တော်ပထမအပိုင်းမှာဆိုကျွန်တော်မဲစင်းစစ်ဖို့လို့နှိုးဆော်တဲ့ကိစ္စနောက်ဒုတိယအပိုင်းမှာဆိုကျွန်တော်လူတို့ဒီရှိစင်းပြီးတော့စာပေးကောက်တာပေါ့နော်တို့ရဲ့ issue တွေသိချင်လို့နောက်အခုနောက်ဆုံးကျွန်တော်အခုတတိယပိုင်းရောက်နေပြီပေါ့နော်အဲ့တတိယပိုင်းမှာဆိုတော့အဓိက voter education ပေါ့နော် voter education 3ရောက်ပေးရမယ်ရန်ကုန်တိုင်းမှာဆိုရင်ကရင်နဲ့ရခိုင်ဆိုရင်ကျွန်တော်နောက်ထပ်တိုင်းရင်းသားမယ်ထပ်ပေးလို့ရမယ်ဒါမျိုးတွေပေါ့နော်၄မယ်ပေးရမယ်အဲ့လိုမျိုးသူဟိုအမျိုးကျွန်တော်တို့ဒေချာလိုက်ပြီးတော့ရှင်းလာလူငယ်တွေမဲပေးအောင်တို့ပညာပေးလာပေးပါတယ်ဆိုတော့ကိုကြီးပဲတော်နေလို့မရဘူးတို့ကိုမဲပေးမှရအောင်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့လူငယ်ထုပဲမဟုတ်ပါဘူးကျွန်တော်တို့ data မှာဆိုရင်ကတော့ကျွန်တော်တို့ဟောပြောပွဲလူထုဟောပြောပွဲနေရာ300ဆိုရင်ကျွန်တော်လက်ထောက်ခိုင်းပါတယ်ဆိုတော့ mission ကြီးပဲတူတွေတော်တော်လေးနေပါတယ်လူငယ်တွေကိုဘယ်လိုမဲပေးရမလဲဆိုတော့အသိစိတ်တက်လေးတစ်ခုတော့အမပြောပြပါစေเนาะအမတို့ဟာဒီအချိန်မှာဆိုလို့ရှိရင် revolution ကာလမဟုတ်တော့ပါဘူးအခုကဒါဒေါ်လာရေးကာလမဟုတ်တော့ဘူးเนาะ2010ကနေစပြီးတော့အမတို့ဟာ2012အခု2015ဆိုတာတဖြည်းဖြည်းနဲ့လွတ်လပ်ပြီးတော့ဖြစ်လာပြီးဆိုတာကိုလေအားလုံးကတော့သိရှိပြီးသားပဲဖြစ်ပါတယ်အဲ့ဒါကြောင့်တိဆောက်ရေးဘိုင်းကိုပဲသွားကြရပါမယ်အရင်တော့ရှိခဲ့တဲ့တိတ်မပုံကန်နဲ့တော့အဲအာဃာတတရားတွေအမုန်းတရားတွေကိုအတိတ်မှာပဲထားခဲ့ပြီးတော့အနာဂတ်စီကိုတိဆောက်သူများအဖြစ်နဲ့ကောင်းသောနိုင်ငံရေးအသိစိတ်ဓာတ်တွေကိုမွေးမြူပြီးတော့လူငယ်တွေကိုမဲပေးကြဖို့အမကတိုက်တွန်းလိုပါတယ်အဲ့ဒီအခါမှာလေပုဂ္ဂလဒိတ်တန်အစွဲမထားဘဲနဲ့မိမိရဲ့မြို့မိမိရဲ့ရွာမိမိရဲ့တိုင်းတီအတွက်အကျိုးရှိမဲ့လူများကိုသာအမှန်တကယ်ရွေးချယ်ပေးကြပါလို့လူငယ်တွေကိုအမကတော့တိုက်တွန်းလိုပါတယ်မတော်တိဆောက်ရေးပေါ့နော်ပုံကန်ရမယ့်ချိန်မို့တော့ဒီဆောက်ရေးဖြည်းဖြည်းပြောင်းမယ်ဆိုပြောတယ်အဲ့တော့ဒီကပြောင်းလဲချိန်တန်ပြီဆိုတော့ဟိုဘယ်လိုပြောင်းနေတာပုံကန်တယ်ဆိုတော့ဟိုပါပေါ့ evolution နဲ့ revolution ကတချို့နေရာတွေမှာတွဲရတယ်ဗျကျွန်တော်တို့အများတိုင်း evolution နဲ့တွားနေလို့မရဘူးတချို့ evolution နေမှာလိုအပ်ရင်လိုအပ်တဲ့အားကိုကျွန်တော်တို့တုံးပြီးတော့ကျွန်တော်တို့ revolution အသေးစားလေးကျွန်တော်တို့ထည့်ရတယ်ရှိပါတယ်ဒါကကျွန်တော်တို့ရဲ့အကြောင်းသားလူငယ်လေးဒါကျွန်တော်တို့ဥပမာပြပေးပြီးပါပြီအဲ့တော့ဆိုလိုတာကအရန်ကိုယုံကြည်စိတ်ချရတဲ့အစိုးရတရက်နဲ့ကျွန်တော်တို့ရင်းဆိုင်နေရတယ်ဆိုရင်တော့ကောင်းပါတယ် evolution လေးဖြည်းဖြည်းစီစီတွားကြတော့ဗောနော်အဲ့လိုမဟုတ်ဘူးဆိုရင်တော့ချို့နေရာတွေမှာ revolution တွေလိုအပ်ပါတယ်အဲ့တော့နီကိုမတက်ခင်ပေးသက်ကိုအလှည့်ပေးပါမယ်နှစ်ယောက်တန်ယောက်တော့အလှည့်ရပါမယ်ဟိုနောက်ကညီလေးကိုဦးစားပေးကြမယ် evolution လူငယ်တွေရဲ့မဲပေးမှုတွေအားကြတော့ဘယ်လောက်ထိတက်ရောက်နိုင်မလဲပြီးရင်နောက်တစ်ခုကကြတော့ဘယ်သူပေးရမလဲဆိုတာတော့တေချာနေပြီဗောနော်တချို့လူငယ်တွေကတော့ပြက်ပြက်သားသားဆုံးဖြတ်နေရတချို့လူငယ်တွေကြတော့လုံအောင်မသိဘူးပြန်နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီလူငယ်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်လွှတ်တော်ထဲမှာဘယ်လောက်ထိရာခိုင်နှုန်းအနေနဲ့လွှမ်းမိုးနိုင်အောင်မလဲလွှတ်တော်ထဲမှာကြတော့ပြောနေချတာတော့25နှစ်ပြည့်မှလွှတ်တော်ထဲဝင်လို့ရမယ်အားအရေးရှိနေတယ်အဲ့ဒီဥစ္စာရောဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့ဖြတ်သိမ်းပြီးတော့ကျွန်တော်တို့လွှတ်တော်ထဲဝင်အောင်မလဲလူငယ်တွေနဲ့ကျေးဇူးပါပြန်ခေါ်ပါကြည့်အခုနကပြောသွားတာ education ပါတယ် job opportunity ပါတယ်မူရည်စေဝါတွေပါတယ်လူငယ်တွေကြားထဲမှာဘယ်လိုလှုပ်ဆောင်မလဲဆိုတာဒါပေမဲ့ chain law နဲ့ chain labor အတွက်မပြောသွားဘူးကျွန်တော်တို့နိုင်ငံကလက်မှတ်ထိုးထားရုံ chain law ရှိရုံနဲ့မရဘူးဟိုနိုင်ငံကအခမဲ့ပညာရေးဆိုပြီးလမ်းမော်ရောက်နေ clear ကြီးအများကြီးပဲအဲ့ clear အတွက်ဒီရဲ့လွတ်တော်မှတ်တရားလွတ်တော်ရောက်သွားရင်ဘာတွေလုပ်ပေးမှလဲသိချင်ပါတီလူကြီးတွေကပေါ့နော်လူငယ်တွေကိုအားကိုးကြပါတယ်သူတို့မဲဆွယ်ရေးလုပ်ငန်းစဉ်တွေနဲ့သူတို့ဟိုအောင်နိုင်ရေးလုပ်ငန်းစဉ်တွေမှာအနေနဲ့လုပ်ကြတာပေါ့နော်တို့ပေမဲ့ပေါ့သူတို့ဘာကြုံတွေ့နေရလဲဆိုရင်လူငယ်လွတ်တော်အမတ်တွေအနေနဲ့ဆိုလို့ရှိရင်ပေါ့နော်သူတို့တွေကိုမဲရဖို့လို့အတွက်လူတွေကငယ်တဲ့အတွက်ကြောင့်တော့နိုင်ငံရေးအတွက်ကြောင့်နဲနေတဲ့အတွက်ကြောင့်မလို့သူတို့ကိုမဲပေးဖို့လို့ဟိုဒရီဟာတွေဖြစ်နေကြတာမျိုးရှိတယ်ပေါ့နောက်လူငယ်မဲတွေရတာနဲ့ပဲလူဟိုနည်းပေါ့နော်နိုင်သွားမှာမဟုတ်ဘူးပေါ့မဲစနာရှင်တွေအေးအားလုံးရဲ့မဲများများရမှာနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့လူငယ်မဲတွေအပြင်ပေါ့ကျန်တဲ့မဲဆန္ဒရှင်တွေကိုစီးအောင်တဲ့အခါမှာကိုမဲရဖို့လို့ပေါ့ဟောလှုပ်ဆောင်တဲ့အခါမှာကြုံတွေ့နေရတဲ့အခက်အခဲတွေကိုဘယ်လိုကျော်လွှားနေလဲပေါ့နောက်မိကုန်တစ်ခုကတော့တကယ်လို့များပေါ့ကော်မရှင်ကနေပြီးတော့မှထုတ်ထားရပေါ့ဘာလဲဆိုတဲ့အခါကျတော့ဖောက်ဖျက်ကျူးလွန်မှုတွေကိုကော်မရှင်နဲ့ကော်မရှင်အစင်းစင်းကနေပြီးတော့မှလှုပ်ဆောင်ခဲ့တယ်ဆိုလို့ရှိရင်ပေါ့အဲ့ဒီပြဿနာတွေကိုကော်မရှင်ကပဲဖြေရှင်းမှာမယ်လို့ပြောထားပေါ့ကော်မရှင်ကလုပ်တဲ့ဟာကိုကော်မရှင်ကပဲဖြေရှင်းမယ်ဆိုတဲ့ကိစ္စရပ်တွေဖြစ်လာတယ်ဆိုလို့ရှင်ပေါ့ဒီမှာရှိတဲ့ကိုယ်စားလှယ်လောင်းတွေရောပါတီတွေရောဘလို့ဖြည့်ရှင်းကြမလဲဆိုတော့ဖြည့်ရှင်းချက်လေးကိုသိချင်တာပါရှင်ကျွန်တော်ဒီအမျိုးသမီးလေးပြီးရင်တော့ကျွန်တော်ညီကုံတက်တော့မှာဖြစ်ပါလိမ့်အချိန်တိုင်းတာပြည့်သွားပါပြီတရားမေးဖို့ပြော
လူငယ်တွေအကြောင်းပြောရပေါ့နော်2010ရောဆိုရင်ကျွန်မ18နှစ်ပြည့်ပြီဒါပေမဲ့မဲပေးရမယ့်အကြောင်းကိုကျွန်မတို့မသိခဲ့ဘူးအခု2015မှာကျွန်မတို့ဒီအကြောင်းကိုတည်လာပြီပေါ့နော်မဲပေးမယ်အဲပြီးတော့ခါကျတော့ကျွန်မတို့ရှမ်းပြည်နယ်မှာပေါ့နော်မဲပေးဖို့ပြောကြတော့ကျွန်မတို့တငယ်ချင်းတွေများဘယ်သူ့ကိုမဲပေးရမှာလဲပဲဝအောင်ပဲပြရမှာသူတို့မတိကြပါဘောเนาะအဲ့တော့ဒီမဲပေးဖို့ကိစ္စနဲ့ပတ်သက်ပြီးတော့ကိုယ်စလဲလောင်းနေပါဘောเนาะအဲဒီပြည်နယ်မှာများဒီဟာနဲ့ပတ်သက်ပြီးအသိပညာပေးဖို့လိုအပ်တဲ့အကြောင်းပြောချင်တာပါရှင်ကျွန်တော်ဒီနေ့နှီးကုန်းတက်ပါပြီအဲ့တော့ဒီမေးခဲ့တဲ့မေးခွန်းတွေကိုကိုယ်စလဲလောင်းတယောက်ချင်းကိုလူငယ်တွေပါဝင်မဲဆန္ဒရှင်အနေနဲ့ယုံကြည်ထိုက်တဲ့သူတွေဖြစ်မဖြစ်မဲပေးဖို့ရည်ချင်းပြဝတဲ့လူတွေဖြစ်မဖြစ်သုံးသပ်နိုင်ဖို့ရာမေးခွန်းတွေမေးပါမယ်အဲ့တော့ပထမဆုံးဒေါ်မေတူတူအောင်နဲ့စကြင်ပါလေကလေးတငယ်ဥပဒေဒါနဲ့ပတ်သက်ကျွန်တော်တို့ကောင်းကောင်းမပြောခဲ့ဘူးလို့တယောက်ကပြောတယ်။ဥပဒေရှိပြီသားဒါကိုတက်ရောက်အောင်လုပ်ဖို့တက်ရောက်အသက်ဝင်အောင်လုပ်ဖို့ကောင်းကောင်းမရှိဘူး။ဒါနဲ့ပတ်သက်ရောလွတ်တော်ရဲများရောက်ခဲ့ဘာလို့လွတ်တော်ရဲရောက်ခဲ့လို့ရှိရင်ကလေးတငယ်နဲ့ပတ်သက်တဲ့ဒီဥပဒေတွေကိုအောက်ခြေမှာအဆင့်အထိပေါ့လေဥပဒေတွေကိုအကောင့်ထဲပို့နိုင်ဖို့အတွက်ဒီကလေးတွေစာမတင်ရတဲ့အကောင့်ထဲပေါ့အစာမတင်ရတဲ့ကလေးတွေအတွက်ဆိုအဲ့လိုမျိုးပေါ့နော်မိသားစုစားဝတ်နေရေးအတွက်အကြောင်းကိုမတက်နိုင်ဘူးအဲ့ဒီအတွက်ကိုပညာရေးအခြေခံမူဝါဒတွေမှာမအားတော့ဘာကိုထည့်ပေးမလဲဆိုလို့ရှိရင်အိမ်နံရာရောက်ပညာသင်ရေးစနစ်ဆိုတဲ့စနစ်တစ်ခုကိုထည့်ပေးပြီးတော့သင်ကြားပေးသွားမှာပါကျေးဇူးတင်ပါတယ်ဒီဘက်ကကိုလွန်ဆောင်အောင်မေးချင်ပါတယ်လူငယ်မဲကြီးနဲ့ပြီးတော့မနိုင်ဘူးလူကြီးမဲလည်းရမှာနိုင်မှာနောက်တစ်ခါဒီကော်မရှင်အစစ်စင်ကသူလှုပ်တာတလွဲကြီးလှုပ်ရင်စဉ်းစားပုံတွေလွဲရင်စောင်းချက်တွေလွဲရင်အဆုံးဖြတ်ပေးမဲ့သူကလည်းဒီကော်မရှင်ပဲပြန်ဖြစ်တယ်။ဒါကျွန်တော်ဘယ်လိုလုပ်ကြ။ကိုလုံးကမလို့စဉ်းစားတာလေ။ဒီတစ်ခုကတော့ကျွန်တော်တို့ဒီနိုင်ငံရေးပါတီတွေနဲ့အဓိကကျွန်တော်တို့ကဆက်ဆက်ပါလေ။ကော်မရှင်ကတော့လည်းကောင်ကျွန်တော်တို့ဒီနိုင်ငံရေးပါတီအချင်းချင်းကတော့လည်းကောင်ကျွန်တော်တို့ကဖြစ်လာတဲ့ပြဿနာတွေအပေါ်မှာတူတူတယောက်ပဲဖြေရှင်းတာမျိုးမဟုတ်ဘဲနဲ့အားလုံးကျွန်တော်ဝေ့ရံတင်ပါတယ်။ဒါဒီထဲမှာဝေ့ရံပြီးမှဒီထဲမှာကော်မရှင်ကိုလည်းကျွန်တော်တို့ကအားလုံးကျွန်တော်တို့ကပူးပေါင်းပြီးမှထောက်တည့်ရင်ကျွန်တော်တို့ကထောက်ရမှာပေါ့နော်။ဒီလိုမျိုးတွေကျွန်တော်တို့တွားရမယ်လို့ကျွန်တော်တို့ယူဆပါတယ်။အဲ့တော့လူငယ်တွေကိုသူရင်ဆွေလူငယ်တွေလွတ်တော်ထဲမှာကိုစားပြုမှုဘယ်နေရာကနေလောက်ဝင်သွားမလဲ။ဈာကိုင်းတော့ဖွဲ့လို့ရတဲ့အနေထားအထိကိုမရောက်နိုင်ပါဘူး။အဲ့တော့ဒီလူငယ်မဲတွေအသက်16နှစ်ပြည့်ပြီလို့ပထမဆုံးချိန်ကိုသူရင်ရှူမေးပေးမယ်မဲတွေ။ဒါမှမဟုတ်တခြားကိုယ်စလဲသူကြိုက်တဲ့ကိုယ်စလဲလောင်းပေးမယ်မဲတွေကဒီရွေးကောက်ပွဲမှာဘယ်လောက်အရေးပါလဲ။တက်ရောက်မှုဘယ်လောက်ရှိလဲ။ဘာလို့မဲမဆိုပါကျွန်တော်တို့ရွေးကောက်ပွဲမှာတက်ရောက်မှုရှိပါလဲ။အနိုင်အရှုံးကကျွန်တော်တို့စီမှာတမဲတာအနိုင်ရစနစ်ကိုဗျ။ဆိုတော့အဲ့ဒီအတွက်တမဲကဘယ်လောက်တန်ဖို့ရှိလဲတွက်တာကြည့်မယ်။အဲ့တော့တယောက်ကတော့အမပြောခဲ့တာကိုလက်မခံဘူး။evolution and revolution ကိစ္စပေါ့နော်တော်လန်ရေးနဲ့မြန်မြန်ပြောင်းမလားဖြည်းဖြည်းချင်းပြောင်းမလားဒီကိစ္စမှာဒီလူငယ်တွေဒီချိန်မှာဆုံးဖြတ်ရအောင်မယ့်အချိန်မှာခုနစိတ်လှုပ်ရှားမှုတွေနဲ့ဆုံးဖြတ်ခိုင်းမလားဒါမှမဟုတ်မှန်မှန်ကန်ကန်ဆုံးဖြတ်ခိုင်းမလားကိုနေဖုန်းနဲ့ဗာပြောမလဲအဓိကကျွန်တော်လေးလံပို့တော့လို့ရတယ်ကို့မဲတပြအရန်အရေးကြီးတယ်ကိုသူရင်ပြောလို့ပေါ့နော်အဲ့ခါကျမှကိုကဘာမှန်းညာမှန်းအသေးစားမသိဘဲနဲ့ပေးလိုက်တာမျိုးမဟုတ်ဘဲနဲ့ခုနအတိတ်ဆိုတာလည်းရှိတယ်ဗျာနော်တမိုင်းဆိုတာလည်းရှိတယ်နော်လူတိုင်းလူတိုင်းမှာရောပါတီတိုင်းပါတီတိုင်းမှာရောအတိတ်တွေတမိုင်းကြောင်းနေရှိတယ်။အဲ့ဒါလေးတွေတော့အနေချင်းလေ့လာဖို့လိုအပ်မှထင်တယ်။အဲ့လိုမျိုးလေ့လာပြီးပေးမှသာလင်းဒါဟာအဆင်ပြေလိမ့်မယ်။ဟိုနေ့ကကိုချင်းမီပြောသားပါတယ်။ကျွန်တော်တို့ကရွေးကောက်ပွဲကိုမျှော်လင့်ချက်တစ်ဝက်တန်တရားတစ်ဝက်နဲ့ကျွန်တော်တို့စောင့်ကြည့်ရမယ်ဆိုတဲ့သဘော။နော်အချို့ကိစ္စတွေကအခုချိန်မှာကျွန်တော်ဘာမှလုပ်လို့မရပဲနဲ့ခုနကဒီတိုင်းလေးပဲကျွန်တော်တို့အဖေးကနေကျွန်တော်တို့တို့ချွာတွေတော့ပြောပေါ့နော်။အဲ့လိုပဲနေနိုင်မယ်။ဒါပေမဲ့ NLD ဆိုရင်ဒီသမေပူစီကိုကြော်မှဆိုလို့အများကြီးစီကန်းနဲ့ထိန်းသိမ်းတာချင်းချင်းစောင့်ကြည့်ရအောင်။ပြောလို့မရဘူး။အမောပြောလို့အခုဒီမှာ DVB ဒီဘိတ်လာပြောတာတော့မှအဆင်ပြေရလားမသိဘူးကတ်တွန်းဆရာရဲ့သုံးသက်ချက်ကိုကျွန်တော်တို့ကြည့်အောင်ပါဗျာအခုမှပထမဆုံးဉာဏ်ထားပေးရမယ်လူငယ်ဖြစ်စေလူကြီးဖြစ်စေမဲပေးဝင်ရှိသူအားလုံးမဲပေးစေရင်ပါတယ်မဲရုပ်မပြတ်မကွက်သွားပါမဲရုပ်မှာစောင့်ကြည့်ပါကျွန်တော်ခုနပြောတဲ့တမန်းရှိတဲ့အခါမှာကိုယ့်ကိုခုနပြောတဲ့ပေါ့နော်ဥပမာပေါ့ကျွန်တော်တို့တန်ခါတော်တွေမိလောက်ပုံနဲ့ထူရလူမျိုးတွေကိုပေးမလားပေါ့နောက်တစ်ခါတော်ဝင်လက်ပတ်တွေနဲ့လူငယ်တွေရိုက်တဲ့လူတွေကိုပေးမလားပေါ့ဒါမျိုးတမိုင်းနေရှိတာပေါ့နော်ဒါဥပမာပြောတာပဲအဲ့တော့ကျွန်တော်ဒီလိုလေးရေးထားပါတယ် DBB debate ပွဲတရားမြောက်လူငယ်ဂုံပြုအထူးအစီအစဉ်မှာအသက်16နှစ်ပြည့်ပြီးတဲ့လူငယ်မဲပေးမဲ့သူတွေပထမအချိန်မဲပေးမဲ့သူတွေဒီမဲတွေဘယ်သွားမလဲဘယ်လိုစဉ်းစားဆုံးဖြတ်ပြီးပေးမလဲဒီကြောင့်ကျွန်တော်ဆွေးနွေးခဲ့တာဖြစ်ပါတယ်အချိန်အတိုင်းအတာရဒီမှာပဲရရမှာဖြစ်ပါတယ်ဒီအကြောင်းတွေကိုဆက်ပြီးတော့ဆွေးနွေးခြင်းနဲ့ဆက်ပြီးတော့ကိုယ်မှပြောစရာခံစားချက်တွေရှိသေးတယ်ဆိုရင် DBB debate ကို Facebook မှာ share ပြီးတော့ဆက်ဆွေးနွေးလို့ရပါတယ်ဒီ season တွေကိုပြန်ကြည့်ခြင်းနဲ့ဆိုရင် dbb.net မှာပြန်ကြည့်လို့ရပါတယ်ကျွန်တော်တို့တခုဝေဖန်မယ်ပြောစရာရှိတယ်ဆိုရင်တော့ debate@dbb.net ကိုဆက်ရေးလို့ရပါတယ်ကျွန်တော်ဆောင်ဖို့ကကျွန်တော် debate လုပ်ခဲ့ကြတယ်ပေးသက်ကဆုံးဖြတ်ပါဒါပဲဖြစ်ပါတယ်ဒီနေ့ကျွန်တော်နဲ့အတူဦးတက်တင်ဆက်ခဲ့သူကတော့ကျွန်တော်ကောင်းထက်ကျော်ပါကျွန်တော်ကမျိုးသားထပ်